မင်္ဂလာပါ KKD Electronic Channel ကနေပြီးတော့ပြန်လည်ကြိုဆိုပါရစေခုတစ်ခါဗီဒီယိုကခုတလောပေါ့နော်ဒီ BMS ကတ်တွေ error တက်နေတဲ့ကတ်လေးတွေကိုကျွန်တော်တို့တော်တော်များများတွေ့လာရတယ်ပေါ့နော်ကတ်အသစ်ဖြစ်ပေမဲ့ကျွန်တော်တို့ battery ဆင်လိုက်တဲ့အခါမှာဘိုးအပြည့်မထွက်ဘူးပေါ့နော်ဘိုးအပြည့်မထွက်တဲ့ပြဿနာလေးတွေပေါ့နော်အဲ့ဒီပြဿနာလေးကိုကျွန်တော်တို့ဒီဖြေရှင်းလို့ရမယ့်နည်းလမ်းကိုဝေမျှပေးသွားမှာဖြစ်ပါတယ်အဲ့တော့ဒီမရှိတဲ့ကောင်ကဒီကောင်ကကြတော့ဒါ 3S40A ပေါ့နော် 40A BMS ကဖြစ်တယ်သူကကြတော့ဒါရိုးရိုး version ပေါ့နော်သူက balance version ဆိုပြီးတော့လဲဒါတတ်ရှိသေးတယ်ပေါ့နော်ပြီးတော့ဒီမှာသုံးထားတဲ့ဒီ battery pack မှာသုံးထားတဲ့ဟာကြတော့ဒါ 20A ပေါ့နော် 20 ampere 3S BMS လေးပေါ့နော်အဲ့တော့ဒီ 20A ပဲဖြစ်ဖြစ်ဒီ 40A ပဲဖြစ်ဖြစ်ပေါ့နော်60ပဲဖြစ်ဖြစ်ပေါ့အဲ့ဒါတွေအားလုံးမှာအခုဒီနောက်ပိုင်းမှာကြတော့တချို့ကတ်လေးတွေကကျွန်တော်တို့ဒီ battery ဆင်တဲ့နေရာမှာဒီ0 volt ကစပြီးပေါ့နော်ဒီ 4.2 ရော 8.4 12.6 ဆိုပြီးတော့အားလုံးကိုကျွန်တော်တို့ကျိုးတက်လိုက်တယ်ကျိုးတက်ပြီးတာနဲ့ဒီ plus minus ပေါ့နော်ဒီအထွက် plus minus ကိုကျွန်တော်တို့ဘိုအားသွားပြီးတော့တိုင်းကြည့်တဲ့အခါမှာဘိုအားအပြည့်မထွက်တာတွေတွေ့နေရတယ်ပေါ့နော်ကျွန်တော်ကိုယ်တိုင်လည်းပဲဒါ၄-၅ ခုလောက်ရှိပြီပေါ့နော်တွေ့တာအဲ့တော့အစတော့ကျွန်တော်လည်းမသိတဲ့ခါကျတော့ဒီကတ်ကိုကတ်မကောင်းတာပဲဆိုပြီးတော့ကျွန်တော်ကတ်အစ်စ်ထပ်ထည့်တယ်ကတ်အစ်စ်ထပ်ထည့်ရင်လည်းပဲအဲ့ဒီလိုပဲပြန်ဖြစ်တယ်ပေါ့နော်အဲ့ခါကျတော့ဒါပြဿနာတစ်ခုခုရှိနေတယ်ပေါ့နော်ဒါဖြေရှင်းလို့ရမယ်နီးလန်းကတော့ရှိမှာပဲဆိုပြီးတော့ကျွန်တော်ရှာကြည့်တဲ့အခါမှာကျွန်တော်ဖြေရှင်းလို့ရတဲ့နီးလန်းလေးကိုကျွန်တော်တွေ့သွားတယ်ပေါ့နော်အဲ့တော့ကျွန်တော်တွေ့တဲ့အကြောင်းအရာလေးကိုကျွန်တော်ဒီမသိသေးတဲ့လူတွေအတွက်ပေါ့နော်ကျွန်တော်ဝေမျှပေးတာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ကဘယ်လိုဖြေရှင်းရမလဲဆိုတော့ရိုးရိုးရှင်းရှင်းလေးပါအဲ့တော့သူ့ကိုဒီမှာကျွန်တော်တို့ကဒီ battery pack ဆင်ပြီးတော့မှเนาะဒီမှာတော့ကျွန်တော်တို့ battery pack တီးတန့်စေမပြတော့ဘူးပေါ့နော်အဲ့တော့ဒီ20 ampere ကတ်လေးနဲ့ကျွန်တော်ပြောကြည့်မယ်ပေါ့နော်အဲ့တော့ဒီမှာဒီကောင်ကဒါ0ပို့ပေါ့နော်ဒီကောင်0ပို့ဒီမှာ0ပို့ဝင်နေပြီးဒီမှာ 4.2 ဝင်နေပြီးဒီမှာ 8.4 ဝင်မယ်ဒီမှာ 12.6 ဝင်နေပေါ့နော်အဲ့ဒီလိုကျွန်တော်တို့ကြိုးချိတ်ပြီးဒါနဲ့တပြိုင်နက်တည်းဒီ plus နဲ့ minus မှာကျွန်တော်တို့ကဒီ battery တွေကအားအပြည့်ရှိတယ်ဆိုရင်တော့ဒါ12 volt ကျော်ထွက်ပါပေါ့နော် 12.6 လောက်ထိရှိရမှာဖြစ်တယ်အဲ့တော့battery ကအားမရှိဘူးဆိုတော့ဒါ11 point လောက်ပဲရှိမယ်ပေါ့နော်အဲ့တော့ဒါလေးကိုကျွန်တော်တို့စမ်းပြီးတော့တိုင်းကြည့်မယ်ပေါ့နော်အဲ့တော့ဒီမှာ0 volt ကနေကျွန်တော်တို့စတိုင်းကြည့်မယ်အဲ့တော့ဒီမှာ0 volt ကနေ 4.2 ကိုတိုင်းလိုက်ရင်ဒီမှာမီတာမှာ3.8 ထိလာပြတယ်ပေါ့နော်အဲ့မှာ sorry မမြင်ရဘူးပေါ့နော်ဒီဘက်ကနေကျွန်တော်တိုင်းလိုက်မယ်အဲ့တော့ဒီမှာ0ကနေဒီမှာ 3.8 ဒါ battery ကနည်းနည်းအားနည်းနေလို့ 3.8 ပဲရောက်တာပေါ့နော်ဟုတ်ဒီမှန်တယ်နောက်ပြီးတော့ဒီကောင်ကတိုင်းကြည့်မယ်ဟုတ်ပြီ 7.7 volt ထိထွက်တယ်ပေါ့နော်ဒီကောင်က 8.4 ဖြစ်ရမယ်ဒီ battery နည်းနည်းအားနည်းနေလို့ဖြစ်ပါတယ်အဲ့တော့ဒီမှာနောက်ပြီးတော့ဒီကောင် 12.6 ပေါ့နော်11.5 ထိပဲထွက်တယ်ပေါ့နော် battery နည်းနည်းအားနည်းနေပြီအဲ့တော့ဒီလိုတိုင်းကြည့်လိုက်တော့ဒါအကုန်လုံးအပြည့်ထွက်ရပြီးရင်ဒီ plus နဲ့ minus နဲ့ကိုကျွန်တော်ဒီမှာတိုင်းကြည့်လိုက်မယ်အဲ့ဒီကောင်ကျတော့ 11.5 ပေါ့နော်အတူတူပဲဒီကဒီ0ပို့ကနေပြီးတော့ဒီ 12.6 ပို့ကိုတိုင်းလိုက်တဲ့အခါမှာ11.5ဒီ plus နဲ့ minus ကိုတိုင်းလိုက်လဲဒါ 11.5 ထွက်တယ်ပေါ့နော်အဲ့ဒါကဒါ BMS ကကောင်းကောင်းလုပ်တယ်ပေါ့နော်အဲ့တော့တချို့ကဘာဖြစ်တယ်လဲဆိုရင်ခုနကကျွန်တော်ပြောသလိုပဲဒီ plus နဲ့ minus ကိုဒီလိုဒါတွေအကုန်လုံးကျိုးတွေသူ့ဘိုအားနဲ့ပေါ့နော်ဒီအညီဒီကျိုးလေးတွေတက်ပြီးတော့မှချိတ်ဆက်ပြီးတော့မှပေါ့နော်ဒီ0ဘိုကလည်းချိတ်ပြီးပြီ 4.2 ချိတ်တယ် 8.4 ချိတ်တယ်နောက် 12.6 ချိတ်တယ်ပေါ့နော်ချိတ်ပြီးလို့မှဒီ plus နဲ့ minus ကိုကျွန်တော်တို့အထွက်ကိုသွားပြီးတော့တိုင်းကြည့်တဲ့အခါမှာဘိုအားက7 point လောက်ပဲပေါ့နော်8 point လောက်ပဲထွက်တယ်12ဘိုမထွက်ဘူးပေါ့နော်ဒါပေမဲ့ကျွန်တော်တို့ကဒီ0ဘိုကနေ 12.6 ကိုတိုင်းလိုက်တဲ့အခါမှာတော့ဒါဘိုအားအပြည့်ထွက်နေတယ်ပေါ့အဲ့လိုကြတော့ဘိုအားအပြည့်ထွက်တယ်ဒီ plus နဲ့ minus မှာကြတော့ပဲဘိုအားအပြည့်မထွက်ဘူးအဲ့ဒီလို error ဖြစ်နေပြီဟဲ့ဆိုရင်တော့ကျွန်တော်တို့ကအလွယ်ကူဆုံးဖြေရှင်းလို့ရတဲ့နည်းလမ်းကတော့ကျွန်တော်တို့ဘယ်လိုလုပ်မလဲဆိုရင်ဒီ wire ကြိုးအထွက်ပေါ့နော်ဒီ plus နဲ့ minus ကိုပူးလိုက်မယ်ပေါ့နော်ပူးလိုက်မယ်ပူးလိုက်တဲ့ပူးပြီးတော့မှပေါ့နော်ခဏလေးပဲပေါ့နော်ဒီစက္ကန့်5စက္ကန့်လောက်ပေါ့အဲ့လိုလေးပူးပြီးတော့မှဒါတခါကျွန်တော်တို့ plus နဲ့ minus နဲ့ကိုပြန်ပြီးတော့မီတာနဲ့ထောက်ပြီးတော့တိုင်းကြည့်မယ်တိုင်းကြည့်လို့မှဘိုအားကတက်မလာဘူးပေါ့နော်တက်မလာဘူးလုံးဝကိုဒီ12ဘို့မထွက်ဘူးပေါ့နော်ဒီ8ဘို့ပတ်ဝန်းကျင်မှာပဲရှိနေသေးတယ်ဟဲ့ဆိုရင်တော့ကျွန်တော်တို့ကဒါဘာလုပ်ရမလဲဆိုရင်ဒီလို wire ကြိုးလေးနဲ့ကျွန်တော်တို့ကဒီ0ဘို့ကိုထောက်လိုက်မယ်ပေါ့နော်ဒီတစားက0ဘို့ကိုထောက်ပြီးတော့ဒီတစားကနေပြီးတော့မှဒါဘာလဲဆိုရင် plus ကိုတွားပြီးတော့တို့လိုက်မယ်ပေါ့နော်တစ်ချက်ကလေးမီးပွင့်သွားအောင်ပေါ့နော်မီးပွင့်သွားအောင်တစ်ချက်ကလေး
တိုးလိုက်မယ်ပေါ့နော်ဒီမှာကျွန်တော်တိုးပြမယ်တိုးလေးပေါ့နော်အဲ့လိုလေးတိုးလိုက်တာနဲ့သူကအဲ့လိုလေးတိုးပြီးပြီဆိုရင်တော့ကျွန်တော်တို့ကဒါဒီ BMS ကိုတွားပြီးတော့အရင်တိုင်းကြည့်လိုက်မယ်ပေါ့နော် BMS ကိုတိုင်းကြည့်လိုက်မယ်ဆိုရင်ဒါသူ့ရဲ့ပိုအားကလိုဝကိုပြန်ပြီးတော့မှန်ကန်သွားတာကိုတွေ့ရပါဖြစ်ပါတယ်အဲ့တော့ဒါလေးကဒါခုနောက်ပိုင်းတွေ့လာရတဲ့ပြဿနာလေးပေါ့နော်အဲ့တော့ဒီ20 ampere BMS မှာပဲဖြစ်ဖြစ်ဒီ16 ampere နောက်ပြီးတော့ဒီ40 ampere BMS နဲ့မှာပဲဖြစ်ဖြစ်အဲ့ဒီလိုပြဿနာလေးတွေကျွန်တော်တို့ကြုံလာရရင်အရင်ဆုံးကျွန်တော်တို့ကဒီပိုအားကိုပေါ့နော်ဒီ0 volt ကနေ 4.2 ကိုထောက်တိုင်းကြည့်မယ်ပိုအားမှန်တယ်နောက်0 volt ကနေဒီ 8.4 ကိုတိုင်းတယ်ပိုအားအထွက်မှန်တယ် 12.6 လည်းအထွက်မှန်တယ်ဒါပေမဲ့ဒီ plus နဲ့ minus မှာမမှန်ဘူးဟိတ်ဆိုလို့ကတော့ကျွန်တော်တို့ဒီ0 volt ကနေကျိုးတစကိုတွားထိလိုက်မယ်တစထိပြီးတော့တစကပေါ့နော်ဒီလိုဝါယာကျိုးလေးနဲ့ပေါ့နော်ဒီလိုဝါယာကျိုးလေးနဲ့ကိုကဘက်ထရီချိတ်ဆက်ထားပြီးပြီပေါ့နော်အဲ့အချိန်မှာကျွန်တော်တို့0 volt ကိုတွားထိမယ်တွားထိပြီးတော့မှဒီတစက plus ကိုတွားပြီးတော့တိုးလိုက်မယ်ပေါ့နော်အဲ့ဒါလိုတိုးလိုက်တာနဲ့တခါတည်းမီးပွင့်သွားပြီဆိုရင်ကျွန်တော်တို့က plus နဲ့ minus ကိုပြန်ပြီးတော့စမ်းကြည့်မယ်ဆိုရင်ဒါ BMS ကပုံမှန်အတိုင်းအထွက်ကပိုအားကထွက်တာကိုကျွန်တော်တို့တွေ့ရှိရမှာဖြစ်ပါတယ်အဲ့တော့ဒီကျွန်တော်လည်းအစမသိတဲ့ခါကျတော့ BMS မကောင်းဆိုပြီးတော့ကျွန်တော်လည်းလွန့်ပစ်တဲ့ဟာတွေတော့ရှိတယ်ပေါ့နော်နောက်ပိုင်းမှာကျတော့အဲ့ဒီလိုလုပ်လိုက်တဲ့ခါကျတော့ဒါ BMS တွေကတ်တွေကတော်တော်များများပြန်ပြီးတော့ကောင်းပြီးတော့အသုံးပြုလို့ရတာကိုတွေ့ရတယ်ပေါ့နော်အဲ့တော့ဒီမှာရှိတာကဒီ plus နဲ့ minus နဲ့အထွက်ပိုအားနဲ့ဒီ0 volt ကနေဒီ 12.6 ကိုလာပြီးတော့တိုင်းလိုက်တဲ့ပိုအားဒီတူညီမှုရှိရမယ်ပေါ့နော်မီတာနဲ့ဒီ0 volt ကိုထောက်တယ်ပြီးရင်ဒီ0 volt မှာ minus ကမီတာနဲ့ထောက်တယ်ပြီးရင် plus ကကျတော့ဒီ 12.6 ကိုတွားပြီးတော့ထောက်လိုက်တယ်အဲ့ဒါလိုထောက်လိုက်တဲ့အချိန်မှာဒီမီတာမှာပြတဲ့ပိုအားနဲ့ဒီမှာရှိတဲ့ plus minus အထွက်ပိုအားပေါ့နော်မီတာနဲ့ထောက်တိုင်းလိုက်လို့ထွက်လာတဲ့ပိုအားဒီကိုက်ညီမှုရှိရမယ်ပေါ့နော်အဲ့တော့ကိုကဒီ0 volt ကနေ 12.6 ကိုတွားပြီးတော့တိုင်းလိုက်တယ်ဒီ plus နဲ့ minus မှာတော့အထွက်ကမမှန်ဘူးဒါပေမဲ့ဒီ0 volt နဲ့ဒီ 12.6 ကိုတွားတိုင်းလိုက်လို့ပိုအားပြတာကမှန်နေတယ်ဟဲ့ဆိုရင်တော့ဒါခုနကျွန်တော်ပြောသလို cut error ဖြစ်တာပေါ့နော်အဲ့တော့ဒီ0 volt နဲ့ဒီ plus နဲ့ကိုတွားပြီးတော့ပူးပေးလိုက်ရမှာပေါ့နော် short circuit ပုံစံမျိုးလုပ်ပေးလိုက်ရင်ဒါကောင်းသွားနိုင်တယ်အဲ့လိုမှမဟုတ်ဘဲနဲ့ဒီ0 volt ကနေဒီ 12.6 ကိုကအရင်မီတာနဲ့ထောက်ကြည့်လိုက်လို့မှဒါပိုအားအပြည့်မထွက်ဘူးဟဲ့ဆိုရင်တော့ဒါကတ်လုံးဝကိုမကောင်းတော့တာဖြစ်ပါတယ်ပေါ့နော်တကယ်တော့အဲ့မှာဒီ0 volt ကနေ 12.6 ကိုထောက်တိုင်းကြည့်လိုက်လို့12 volt ပြည့်ရသားနဲ့ပေါ့နော်ဒါမှမဟုတ်ရင်လည်းဘက်ထရီအားမရှိဘူးဆိုရင်လည်းဒါ11 point ကြော်လေးထွက်ရသားနဲ့ဒီ plus နဲ့ minus ကိုတွားတိုင်းကြည့်လို့မှမထွက်ဘူးဆိုရင်တော့ဒါခုနလိုလုပ်မယ်လုပ်လို့ရတယ်ပေါ့နော်ခုနပုံစံမျိုးဒီ short circuit ပေးပြီးတော့လုပ်လို့ရတယ်အဲ့လိုမှမဟုတ်ဘဲနဲ့ဒီ0 volt နဲ့ 12.6 ကိုတိုင်းလိုက်ခါမှာပိုအားလုံးဝမညီဘူးဆိုရင်တော့ဒီပိုအားတအားနည်းနေတယ်6 volt လောက်7 volt လောက်ပဲထွက်နေတယ်ဟဲ့ဆိုတော့ဒါ BMS ကမကောင်းတာပဲဖြစ်ပါတယ်အဲ့တော့ဒီ BMS ကဖြည့်ရှင်း error လေးတွေပေါ့နော်ဒီ error ကိုဖြည့်ရှင်းလို့ရမယ်နည်းလမ်းလေးကိုဝါသနာရှင်ကြီးကိုတွေနဲ့လည်းဒါလည်းသဘောပေါက်မယ်လို့ယုံကြည်ပါတယ်အဲ့တော့ကြည့်ရှုပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်